မြန်မာထိုင်းနယ်စပ်မဲဆောက်မြို့ချစ်ကြည်ရေးတရအမှတ်၁တောင်ရင်မြစ်ကန်နာဘေးမှာမြန်မာရွှေပြောင်းအလို့သမားတွေအတွက်လှမယ်ပြိုင်ပွဲကိုထိုင်းစီပင်တာယာရေးအဖွဲ့ကပြုလုပ်ပေးခဲ့ပါတယ်ဒီသတင်းကိုသတင်းစောကပေးပို့ထားပါတယ်ခင်ဗျာ ထိုင်းရောက်ရွှေပြောင်းမြန်မာလူသမားတွေအတွက်လှမယ်ပြိုင်ပွဲကိုထိုင်းစီပင်တာယာရေးအဖွဲ့ကပြုလုပ်ပေးခဲ့ပါတယ်ဒီသတင်းကိုသတင်းစောကပေးပို့ထားပါတယ်ခင်ဗျာ မြန်မာအမျိုးသမီးလှမယ်ပြိုင်ပွဲကိုထိုင်းနိုင်ငံမဲဆောက်မြို့မဲရော်စီပင်တာယာရေးအဖွဲ့ကနိုဝင်ဘာ၁ရက်နေ့ကကျင်းပပြုလုပ်ပေးခဲ့တာပါ။နိုင်ငံတော်လို့ခေါ်တဲ့မီမျောပွဲတော်ကိုမြန်မာထိုင်းနယ်စပ်မြရီမဲဆောက်အမှတ်၁ချစ်ကြည်ဒရာတောင်ရင်မြစ်ကမ်းဘေးမှာပြုလုပ်တာဖြစ်ပြီးထိုင်းရောက်မြန်မာရွှေပြောင်းအလို့သမားတွေဆက်ယုံအလို့သမားတွေထိုင်းနိုင်ငံတခရိုင်မဲရော်ရက်ွက်ရ
ထိုင်းလူမျိုးတွေလောက်တဲ့ပွဲတော်ကိုဆင်နွှဲခြင်းနဲ့အဲ့ဒီအတွက်ကြောင့်ဒီမှာပွဲရှိရဆိုတော့အာဒါလည်ရင်းနဲ့အကူညီတောင်းတဲ့သူတွေရှိလို့ဝင်ရောက်ပြီးတော့ရှင်ပြန်ဖြစ်တာပါအခုလို့ဒုတိယဆူရတဲ့အပေါ်မှာလည်းကျင်းနေပါတယ်အခုကျင်းပါတယ်မြန်မာထိုင်းနယ်စပ်မဲဆောက်မြို့ကမြန်မာအလှမဲ့တိကျပြိုင်ပွဲကိုထိုင်းလာမယ်ပြိုင်ပွဲဆက်တရက်ဂျူတင်ပြုလုပ်တာဖြစ်ပြီးထိုင်းလာမယ်ပွဲကတော့မီးမျောပွဲညမှာပြုလုပ်မှာဖြစ်ပါတယ်။ထိုင်းနိုင်ငံမဲဆောက်ဘက်မှာတော့မြန်မာထိုင်းချစ်ကြည်ရေးအတွက်အလှမယ်ပြိုင်ပွဲကိုနှစ်ဆင်ကျင်းပလိမ့်ရှိပေမဲ့မြဝတီမျိုးဘက်မှာတော့အလှမယ်ပြိုင်ပွဲတွေကျင်းပလိမ့်မရှိဘူးလို့သိရပါတယ်။နိုင်ငံနဲ့ဆက်လက်ဖြစ်တယ်။နောက်တစ်ခုကကျွန်တော်ပုံမှန်ပြိုင်ပွဲအတွက်လည်းရှင်းပြတော့ဒီမှာလာပြီးတော့လောက်ကန်စားဆောင်တဲ့ပုံမှန်ပြိုင်ပွဲတွေကိုလည်းတို့ဖွဲ့ရေးပေးရမှာမျိုးပေါ့နော်။ဆိုတော့အဲ့မှာလည်းပါဝင်ဆင်နွှဲပေးရတယ်ဖြစ်တယ်ပေါ့နော်။အဲလူမျိုးလည်းပါတယ်ပမာလူမျိုးလည်းပါတယ်လူမျိုးလူခေါ်မယ်နိုင်ငံရဲ့ရည်ရည်မှုကိုနော်ပုံထုတ်ပေးရဆိုတော့ကောင်းတာပေါ့နော်ဒါပမာမှာရှိလဲပမာမှာလည်းလုတ်ပေးတယ်လို့ကျွန်တော်မြင်ပါတော့အခုကျင်းပတဲ့အလှမယ်ပြိုင်ပွဲမှာမြန်မာကိုစားပြုဝင်ပြိုင်နေအလှမယ်6ဦးတဲ့ကခါနံပါတ်4မဝင်းဝင်းဆန်ကပထမဆုခါနံပါတ်5မတ်ချယ်ရီကဒုတိယဆုနဲ့ခါနံပါတ်1နန်းလင်းလင်းဝင်းကတော့တတိယဆုတွေရရှိခဲ့ကြတာဖြစ်ပါတယ်ကျွန်မတင်းတင်းစောပါ